ချမ်းသာလွန်လပ်ဦးမုံရွှေထက်တောင်မင်္ဂလာဆန္ဒပွဲဆောင်မဲဆိုတဲ့အမင်းသမီးချောင်းနေကြူပြည်သက်ကြီးမြမပြည်တော်မှာအမှုပညာရှင်တွေရဲ့မင်္ဂလာပွဲသတင်းနဲ့ပတ်သက်လာရင်တိုင်းပြည်ပြည်သူတန်တော်ဖြစ်သွားရလောက်လုံနိုင်ခဲ့တဲ့မင်းသမီးနှစ်ယောက်သာရှိခဲ့ပူပါတယ်သူတို့တွေကတော့တချိန်ကမင်္ဂလာပွဲ6ပွဲကျင်းပခဲ့တဲ့အင်ရာဂျော်စင်နဲ့ရေခဲတောင်ထိပ်ပေါ်မှာပရီဝတင်ရိုက်ပြီးမင်္ဂလာပွဲ9ပွဲကျင်းပသွားခဲ့တဲ့ဝုံမုံချွေတို့ဖြစ်ပြီးတော့မြမပြည်တွင်းကသူတို့သမီးလောင်းတွေအလုံးအားကြရလောက်အောင်ကိုတခန်းတနာနဲ့လက်ထပ်သွားခဲ့ကြတာပါ2024ခုနှစ်ရဲ့သတင်းကြွကာလမှာတော့အမှုပညာရှင်တချို့မင်္ဂလာဆောင်မဲ့သတင်းကိုပရိသတ်တွေစီအသိပေးပေးလာခဲ့ကြပေမဲ့လည်းဘာပဲလို့လို့သူများထက်ထူးမှအားရကျေနေတဲ့နေဂျီဦးကတော့အခုတခါမှလည်းမြန်မာပြည်တော်မှာဘယ်မင်းသမီးမှမလုံနိုင်တော့သေးတဲ့မင်္ဂလာပွဲမျိုးနဲ့ရောက်ကြယူပြသွားမယ်လို့သတင်းတွေထွက်လာနေခဲ့တာလည်းဖြစ်ပါတယ်စစ်စစ်ပွဲမှာတော့ရှင်သန်ချင်းအတိတ်ပဲဆိုတော့ခေါင်းစဉ်နဲ့တိန်ထောင်ချီတန်နဲ့ဝန်ဆိုင်ပန်းတွေပန်းအစစ်တွေနဲ့အကျဲချဲကကသူတို့သမီးအရန်တွေကိုလည်း6လတင်နှံပေးတဲ့အထိကြီးကြီးကျယ်လုပ်နေခဲ့တဲ့နေချီဦးကတကယ်မင်္ဂလာအခမ်းပွဲနေမှာပါသူ့မင်္ဂလာဆောင်ကိုဒတိုင်းပြည်လုံးကလူတွေမှတ်မိနေအောင်မင်္ဂလာပွဲ12ပွဲခွဲကနေရာအသီးသီးမှာကျင်းပသွားမယ်လို့သတင်းတွေထွက်လာနေခဲ့တာပါနေချီဦးရဲ့မိဘတွေကအိမ်မှာလေကားတစ်ခုကိုတောင်တိန်300လောက်တန်ဖိုးရှိတဲ့ကျွန်းလေကားတွေတက်ဆင်ထားတဲ့အထိချမ်းသာကြသူတွေဖြစ်ပြီးစိတ်လက်တင်အပန်းဖြစ်ကံပြင်တခြားသောလုပ်ငန်းပေါင်းများစွာကိုလည်းပိုင်ဆိုင်ထားသေးတာသောသူတို့မိသားစုတွေမှာပတ်စံတွေကထားဆရာနေရာမရှိတော့အောင်ပေါ်မြနေခဲ့ကြတာလည်းဖြစ်ပါတယ်။ဒါကြောင့်မလို့ပဲနေချီဦးရဲ့ဆစ်ဆက်ပွဲမှာသူတို့သမီးအရန်တွေအားလုံးကိုပါတံခိုးကြီးလက်ဆောင်ပစ္စည်းတွေပေးရခဲ့တဲ့အပြင်အစင်တွေအားလုံးကိုလည်းထိုင်းနိုင်ငံဘက်ကဒီဇိုင်နာတွေမိတ်ကပ်ပညာရှင်တွေနဲ့ပဲပြင်ဆင်ထားခဲ့တာဖြစ်ပြီးနာမည်ကြီးအလှမယ်တွေရဲ့မိတ်ကပ်အာတစ်စ်တွေကိုပါတကူးတကဖိတ်ခေါ်ပြီးလိမ့်ချခဲ့တာလည်းဖြစ်ပါတယ်။နေဂျီဦးကအနုပညာလောကလေးကိုဘလော့ဂါတက်အဖြစ်ရောက်ရှိလာပြီးကတည်းကအလှပနဲ့ဖက်ရှင်ဘိုင်းကိုသူများနဲ့မတူထူးခြားအောင်လုပ်ပြခဲ့တာဖြစ်ပြီးအခုအချိန်မှလည်းချီဆိုတဲ့အလှပစပါးကြီးတစ်ခုကိုဦးစီးဦးဆောင်ပြုကလုပ်ကိုင်နေခဲ့တာပါရှင်။နေဂျီဦးရဲ့အကြောင်းကိုသိထားကြပြီးသားပြည်သူတွေကတော့သူများနဲ့မတူအောင်အစမ်းချွန်လာမယ့်မင်္ဂလာပွဲမှာဘလို့ဒီများခံခံနာနာကျင်းပအောင်မလဲလို့သိကျင်နေခဲ့ကြပြီးဘယ်အနုပညာရှင်တွေကိုများအရန်တွေအဖြစ်ဖိတ်ခေါ်တော့အောင်မလဲလို့လည်းစိတ်ဝင်စားနေခဲ့ကြတာဖြစ်ပါတယ်။နေဂျီဦးကသူမင်္ဂလာဆောင်အတွက်နှစ်နှစ်ကျော်ကြာအောင်ပြင်ဆင်ခဲ့ရတာဖြစ်ပြီးသူတို့သားရွေးတဲ့နေရာမှာလေသူတွဲကသမျှအမိုက်စားဘဲတွေထဲစိတ်ထားပြေးွားတဲ့သူမျိုးကိုရွေးချယ်ထားခဲ့တာမို့အပြောအဆိုအနေအထိုင်တွေအားလုံးမှာပြောင်းလဲကကျမ်းမာရေးလိုက်စားတဲ့မင်္ဂလာတရားဖြစ်လာခဲ့တာကိုလည်းအားလုံးပဲမြင်တွေ့ခဲ့ကြရမှာပါရှင်။ပြီးခဲ့တဲ့အဝါရင်းကာလမှာကျင်းပခဲ့တဲ့တောင်ရမင်္ဂလာပွဲမှာလေနေဂျီဦးရဲ့သူတို့သားဘက်ကအိမ်ချမ်းမြေနေရာတွေနဲ့တံမိုးကြီးမြေကွက်တွေနဲ့တင်တောင်းခဲ့တာဖြစ်ပြီးချမ်းသာလွန်းလို့နေဂျီဦးရဲ့မိဘတွေကိုယ်တိုင်ကပါကန့်ကွက်ခြင်းမရှိသဘောတူခဲ့ကြတာဖြစ်ပါတယ်။မင်္ဂလာဝတ်စုံကိုလည်းရွှေအစစ်နဲ့ချုပ်ထားတဲ့ဝတ်စုံမျိုးတွေဝတ်ဆင်သွားမယ်လို့သတင်းတွေထွက်နေခဲ့ပြီးမြမပြည့်ရဲ့အနေအားအသီးသီးမှာအခမ်းအဝဲကျင်းပသွားမယ်ဆိုတဲ့နေချီဦးရဲ့ယောက်ျားယူခြင်းအခမ်းအနား12ပွဲကတော့ဘယ်လိုတွေဖြစ်လာအောင်လဲဆိုတာကတော့မျှော်လင့်စရာပါပဲနော်။မြမပြည့်တို့မှာတော့မင်္ဂလာတွေအားလုံးဒီပါကအိမ်ချံပြုဖို့ထိမ်းမြမင်္ဂလာပွဲကိုတသက်မှတစ်ခါသာကျင်းပရတဲ့ပွဲလေးအဖြစ်သတ်မှတ်ထားခဲ့တာဖြစ်ပြီးငွေကြေးတက်နိုင်ရင်တက်နိုင်သလားအကျဲချက်ကျင်းပခြင်းစိတ်ရှိနေကြတာပဲဖြစ်ပါတယ်။နေချီဦးလိုမွေးကလေးကချမ်းသာလာတဲ့မိန်းကလေးမျိုးအနေနဲ့လည်းအခုချိန်မှာသူ့မင်္ဂလာပွဲအတွက်အကောင်းဆုံးပြင်ဆင်နေပြီးသူတို့သမီးတယောက်မှရှိတဲ့ရှိတတ်တဲ့စိတ်နဲ့စိတ်ထားတွေမင်္ဂလာပွဲပြင်ဆင်ရင်ကြုံတွေ့ရတဲ့အခက်အခဲတွေအားလုံးကိုမိန်းကလေးပရိသတ်တွေသိနိုင်အောင်ဝေမျှပေးနေခဲ့တာကြောင့်နေချီဦးကိုချစ်ကြသူတွေကတော့သူ့မင်္ဂလာပွဲလေးအအောင်မြင်မြင်ဖြစ်မြအောင်ဆုတောင်းပေးနေခဲ့ကြတာလည်းဖြစ်ပါတယ်အခုလက်ရှိအချိန်မှာတော့နေဂျီဦးကအိမ်တော်တဲ့တရားမဖြစ်ခင်အချိန်မှာတငယ်ချင်းတွေနဲ့အုပ်စုလိုက်ခေးထွက်ချင်တဲ့သူ့ဆန္ဒလေးကိုအကောင့်ထဲပေါ်ခဲ့ပြီးအတန်းနဲ့စိတ်ငြိမ်အောင်တရားထိုင်တဲ့လေ့ကျင့်ခန်းတွေယောဂလေ့ကျင့်ခန်းတွေကိုပါအတူတူခါမင်္ဂလာဆောင်အတွင်းမှာသူတို့တမိအရန်တွေနဲ့ဆက်ဆံရေးပိုရင်းနှီးလာစေဖို့အတွက် activities တွေအတူတူလုပ်နေခဲ့တာပါရှင်။ယောက်ျားတယောက်ယူဖို့အတွက်ကိုခေါင်းစခြေစုံတက်နိုင်သလားအကောင်းဆုံးအသေးစိတ်ပြင်ဆင်ထားပြီးနိုင်ငံတကာမှာပရိဝတ်တင်ရိုက်ဖို့ပါပြင်ဆင်ထားတဲ့ပြင်မင်္ဂလာပွဲ10ပွဲကျော်ကျင်းပသွားဖို့ရှိနေတဲ့နေချီဦးရဲ့လက်ထက်ပွဲလေးမှာဘာတွေဘလို့များနာမည်ကြီးလာလိုက်ဦးမလဲလို့ပရိသတ်များကိုယ်တိုင်ပဲစောင့်ကြည့်လိုက်ကြပါဦးနော်။